哎，郭新民喂，这个这里压的票要加进来摸不摸的呀？阿老呗，这种可别人有表情嘛嘞？这种话这个哦，加嘛有为难嘛？这种都没有嘛？这种话来对都拿票心里的路吧？平常说呀，投给他嘞，哦，加嘛也给别人嘞，这种都嘛是吧嘞？来心里来是吧嘞？啊，可别人阿老，这种话我可别人先别，先别嘞，起码。身边的教员啊，这种如果来对龙岩关的人嘛，问你的多；来对龙岩关的人嘛，问你的多。表边那样的教员批的，爸妈陛下，南岗的家伙，米口那样的南岗，爸妈陛下，南岗的家伙，米口那样的南岗，啊，各种来看了。爸妈陛下，哎，你这南岗的有米口那点南岗，啊，各种来看了。จนเราพับพิโรดีกี่สาหรี่เปียวอะไรกูจนเราเปียวไหมท้ายไหนงั้นอ่ะท้ายไหนงั้นอ่ะกูเป็นไหนดีอ่ะเนเน่ตั้งสาลูเดซวยพม่าบีก้าเซซาลูพูดเลยมาเลเซียไหนงั้นอ่ะกูเบกูงาซาลูเดซวยพม่าบีก้าอสางายาลูพูดเลยอุ้มยมีอุ้มองดีอะไรเขามีอะไรจะน้อยเปล่าไหมไทยนั่งงานกับโกบิกากวยเยอะทั้งสามเวลากุญญ์ยาวเลยไทยนั่งงานกับโกบิกากวยเยอะทั้งสามเวลาพม่าพี่อาสัตย์ยาลาวลูกพูดเลยมาเลเซียนั่งงานกับโกบิกากวยเยอะงาซาลาวลูกจะน้อยพม่าพี่อาสังหารลาวลูกพูดเลยพับพี่เลยจะน้อยนั่งงานด่ารุ่ยกับไทยนั่งงานมาลูกตัวลูกใจอะจะนอโรนั่งงานอะไรก็มาเลเซียนั่งงานมาอัลลูตัวลูกใจอะไรจะนอโรปมาปีมาโกเป็นนายดีกี่ซะมาพี่มาตาพี่นี่ลูกสิเขามีอะไรปีนี้ดอเดินลาเจเนลูรีเลยเปียลาเลยปมาปีอาลาเลยสเลียเฮ้ยอเมริกาอุตวาเจเนเปียลาเลยปมาปีอาลาเลยนั่นสุดเยี่ยจะนอโรเลยเขาลงพี่ตานาตัดตัวเมย์จะนอนรู้เลยกูพิจารณาจะตัวไหมอะไรเขามีอะไรพิจารณาขมีอะไรที่นี่เลยนั่งงานกันมาโกบิกกี่สาขาโอเอซีซีพิจารณาโอเคตัวไหมท้าโอพม่าพี่ก็นั่งงานกันเนี่ยป้องบีรอโกบิมาสีบูสูร้าวมาเจียนี่นั่งเงยเสียเลยนั่งงานตุ้มยาตัวเล็กๆมาเหมียวนี่เลยนั่งงานอาโซยากูยูจิมาสีเลยนั่งงานอะไรนั่งงานนาฬิกาพี่ตานาจีเจ็บปวดสิเลยถ้าเจ้ามันรู้จโนโรก้าสู้ยิงจโนก้าจโนโรก้าลงมาเบียวจโนก้าสู้ยิงลงลูกขมยาลูกเบียวนี่ละกระโดดขมยาลูกมาบ้าตาในพี่รอโหงาเราไปลูกสนับพี่ลูกลูกลูกได้ลูกเรียพ่อมาพิจารณาไม่ชิบูเส้นอะไรมาลูกเฮ้ยเอาสันสุจีพ่อยังงาเราไปเลยกว่าสนับพี่ไม่ทำเองซ่าไม่อะไรลูกเรียก็พิจารณาไม่ชิบูฮะจังขันยี่จะต้องไปเลยกว่าทำเบาเลี้ยจุ้ยเลยกว่าฮะงาเราอะไรมาลูกยาเลยอะไรลูกเรียพิจารณาไม่ชิบูนั่นไงยาช้าก็ทวบีลูกลูกไม่ลูกสวยพิจารณาได้สิลาบีขมยาเราเส้นอะไรไม่ยาจะน้อยเปล่าสิจิเลยงาโรฮะมาบ้าตาไล่ใครเนี่ยสนับพี่กวนดิไล่เมย์ตียกูงาเราอย่าเลยจะเต้าอย่าเลยงาโรฮะบ้ามาบีเดียมาไปเลวสินี่ละสนับพี่กวนดิสิทำเองซ่าเลยพี่ตานามสิบูขมยาโรไอ้มาโกเบกูเจ้าเสียมลูกูเสียมลูจะน้อยโรบ้ามาบีฮะนายงานตะการเนี่ยมาพี่มันนี่กูปูเบาอย่าเมย์อะเราเขาเนี่ยมาเทท่าจะน้อยเปล่าสิสิเลยงาโรว่าเราเฮ่มาบ้าตาสนับยาวเลยลูกลูกสิงาเราอย่าเลยจะเต้าอย่าเลยเฮ่งาโรว่าเราเอเนียสนับยาใครวิสตังเวอองซานซูจีอ๋อยจะเต้าอย่าเลยนะเต้าอย่าเลย
Okay, and I get the name Shibu, Kamado, Emma Lolo Yare, Sitaka, Okae, oh, Ami Madiva, Dota 20, Luo Gilo Lushi, the thing where Yare, nothing Yare. Okay, get the name Shibu, Daga, Kamado, Piobiame, Lumiodo, Tapia Mute, Kamado, Pusure Lumiodo, Tapia Mu, Pillow, Bamabio, Susway, and Alma, Passable Leo Gaimido, Hardy Gawara, Pama Hobusobi, Lupe Lime. COVID-19 ကမြတော့ နိုင်ငံမှာ ရှိနေတဲ့ဆိုရင် နိုင်ငံသား အကုန် ခေါ်ပြီးတော့ လေရင်ပေါ်တော့ တင်မှာမဟုတ်ဘူး ထိုင်းနေရာလဲ နေစပ်ပိတ်မှာ ခမြတော့ ထိုင်းနိုင်ငံက အထွက်ကိုပဲ သူတို့က ထွက်ခွင့်ပေးတာ ဝင်တဲ့အချိန်ကျရင် ထိုင်းနေရာ တည်တည်ချာချာ စစ်မှာ ထိုင်းရဲ့လုံရှင်နေရာလဲ ညာပြောတာမဟုတ်ဘူး ဗမာအလုပ်သမားတွေကို သူတို့ ခိုင်းရဲမှာမဟုတ်ဘူး ခင်ဗျားတို့ကျွန်တော်ပြောမယ်အခုမလေးရှားမှာဗမာတွေအလုပ်အများကြီးပြုတ်မယ်နော်ကိုဗစ်အပြီးမှာအိန္ဒိယတိုက်သားတွေဝင်လာမယ်နော်ဗမာဈေးကွက်ကိုလူမယ်နော်အိန္ဒိယနိုင်ငံသားတွေမလေးရှားအစုလိုက်ပြုံလိုက်ဝင်လာဖို့ရှိတယ်ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေမလေးရှားအစုလိုက်ပြုံလိုက်ဝင်လာဖို့ရှိတယ်ခင်ဗျားတို့ဈေးကွက်ကိုလူလိုက်လို့ရှိရင်ဗမာတွေအကုန်ဘဝပြတ်သွားမယ်နော် အဲ့ဒါမျိုးကြဘင်္ဂလားဒေ့ရှ်နိုင်ငံကနတ်တယ်ဘင်္ဂလားဒေ့ရှ်နိုင်ငံကနတ်တယ်ကိုဗစ်ကာကွယ်ရေးကိုသူတို့တွေမလုပ်ဘူးနိုင်ငံတကာကိုခေါ်ပြီးတော့သူတို့လုပ်တယ်တကယ်ဖြစ်လို့ရှိရင်သူတို့ကနိုင်ငံတကာအကူအညီတွေနဲ့ငါတို့ဘင်္ဂလားဒေ့ရှ်နိုင်ငံမှာကိုဗစ်မရှိတော့ဘူးဆိုပြီးသူတို့ကကြေညာလိုက်တာနဲ့သူတို့အလုပ်သမားတွေကကြိုက်တဲ့နိုင်ငံကိုကြိုက်တယ်လို့သွားလို့ရတယ် ခင်ဗျားတို့အခုတွတ်ကြည့်တရုတ်ပြည်ကနေပြီးတော့ဒီကိုဟိုကိုဗစ် 19 ဖြစ်တယ်ကျွန်တော်တို့ကသူတို့နိုင်ငံမှာတရုတ်တွေဖြစ်လို့ဗမာတွေကမတားဘူးအခုဗမာပြည်မှာဖြစ်တော့ဗမာတွေနေဆက်သွားလို့မရဘူးကျွန်တော်စိတ်မကောင်းတာခင်ဗျားတို့ပြောပြတယ်တရုတ်နေဆက်မှာဖျဲသီးကားတွေကနေဖျဲသီးတွေလွတ်ပြစ်နေတယ်တရုတ်နေဆက်မှာကျဲကောင်မှာပေါ့ ဗမာတွေကဖျဲသီးတွေလွတ်ပြစ်နေတယ်အဲ့ဒါခင်ဗျားတို့ဗမာတွေတိုင်းရင်းသားတွေရဲ့ဘဝတွေအလုပ်သမားတွေရဲ့ဘဝတွေကိုလွတ်ပြစ်နေတာနဲ့အတူတူပဲဒါကျွန်တော်အမှန်တိုင်းပြောတာဖျဲသီးတွေကိုလွတ်ပြစ်နေတာတွေ့ကြလားမသိဘူးခင်ဗျားတို့အွန်လိုင်းမှာနေတာကိုစောစောအောင်တို့လက်စီတို့နော်ဟုတ်စလစ်တို့စမ်းအေးကားတို့ ခင်ဗျားတို့အိမ်မှာဖျဲသီးတွေလွတ်ပြစ်နေတာတွေ့တယ်မလားဘုံစိန်ထွန်းအောင်တို့ဖျဲသီးတွေလွတ်ပြစ်နေတာခင်ဗျားတို့တွေ့လိမ့်မယ်အဲ့ဒါဗမာတွေရဲ့ဘဝအလုသမားတွေရဲ့ဘဝအဲ့ဒါကိုလွတ်ပြစ်နေလိုက်သလိုပဲဖျဲသီးဖျဲခင်းပိုင်ရှင်ကရှုံးပြီဆိုလို့သူအလုံးမလုံးနိုင်တော့ဘူးဆိုရင်အလုသမားတွေအလုပြုတ်ပြီခင်ဗျားတို့နားလဲရဲ့လားနီကိုရဲ့သတိရတယ်ကျေးဇူးလက်တင်တယ် လူလဲခင်ခင်ဗျားတို့ဂနန်းနေလွတ်ပြစ်နေရတာခင်ဗျားတို့တွေ့တယ်မလားအဲ့ဒါဂနန်းဖန်းတဲ့လူတွေဘဝပြတ်တယ်ဆိုတာခင်ဗျားတို့နည်းနည်းပါးပါးစဉ်းစားဖို့လိုတယ်အေးအေးကြီးကိုဇော်တန်းနိုင်ရှစ်စနိုးကြီးဟုတ်ပါတယ်ရှစ်စနိုးပေါ့ဟုတ်ပါတယ်ဇော်ဇော်အောင်လာတန်းလူဘဝတွေက ဟာဖျဲသီးတလုံးကိုလွတ်ပြစ်လိုက်တယ်ဆိုပြီးတော့ရီးနေတယ်တကယ်တကယ်ကြအဲ့ဒါဖျဲသီးတလုံးကိုလွတ်ပြစ်လိုက်တာမဟုတ်ဘူးဖျဲဆိုင်ခင်းမှာအလုံးလုံးနေတဲ့လူတွေရဲ့ဘဝကိုအဲ့လိုလွတ်ပြစ်နေတာကိုစိန်ကျော်အေးအကိုရှေးသတိရတယ်ကိုရှေးခင်ဗျားတို့ထင်းနေသလောက်ကဘာကြီးကခင်ဗျားတို့ဗမာတွေကတွေးတယ်ငါတို့ဗမာတွေကအတော်ဆုံး ငါတို့ဗမာတွေကအတီးဆုံးငါတို့ဗမာတွေကအတတ်ဆုံးခင်ဗျားတို့အားလုံးပြောလို့ရတယ်နိုင်ငံတကာမှာလက်မှတ်တွေကိုစကားပြောတာဗမာပြည်မှာကိုဗစ် 19 ရှိသေးလားမရှိသေးဘူးလားဗမာပြည်ကကိုဗစ် 19ကိုဘယ်လိုကုနေသလဲမကုဘူးလေနိုင်ငံတကာကလက်မှတ်တွေကိုကြည့်တာကိန်းခဏန်းတွေကိုကြည့်တာလက်စည်းအကိုင်အသေးတွေအများကြီးပေးနေတယ်ကျေးဇူးပဲကြော်စားပေးမယ်ကိုနေမျိုးမင်းကိုဝင်းတေနေလင်းဦး
တခါတခါကြတော့ကျွန်တော်တို့ရှိမှခမားတို့နားမလဲတာကျွန်တော်တို့နားမလဲတာကနားလဲလို့ရတယ်အစိုးရကတည်တည်ချာချာနားလဲဖို့လိုတယ်အစိုးရကတည်တည်ချာချာနားလဲဖို့လိုတယ်အဲ့ဒါကဏန်းတကောင်ကိုလွှတ်ပြစ်လိုက်တာမဟုတ်ဘူးဗျကဏန်းဖန်းနဲ့တငါသေးတွေဘဝပြတ်သွားတာကုံတွေကကဏန်းဖန်းနဲ့တငါသေးရှိရကဏန်းဝယ်တယုတ်ပြည်မှာရောင်းတယ်သူရှုံးတယ်ကုံတွေကနောက်ထပ်ဝယ်ဖို့မရှိတော့ဘူးခမားတို့ကအစိုးရကမစင်စားရင်လေခမားတို့စင်စားပေးပါအစိုးရကမစင်စားနိုင်ရင်ခမားတို့စင်စားပေးပါအခုကခမားတို့ကကျွန်တော်ပဲလာဆဲနေတယ်ကျွန်တော်ကလည်းခမားတို့ကိုပြောမယ်အကိုဆဲတာမောပြီလားအသက်ကစေးထိုးပေးမယ်ရေတိုက်မယ်တမင်းကျွေးမယ်ထတ်ဆဲအဲ့လိုမျိုးကျွန်တော်ကပြောရမယ်ဒါအသိမခက်ပါဘူးထတ်ဆဲနော်ခမားဆဲတာနည်းနည်းလိုးနေသေးတယ်အတိတ်ကလေးတွေရှာပြီးထတ်စေ။ဟုတ်အတော်စားစုကြည်ပြောသလိုကျွန်တော်ကပြောရမလို့ဖြစ်နေ။မမရေကျွန်တော်တို့ရှိမှ PPE မရှိဘူး။ဒါကခက်ခဲတာမဟုတ်ပါဘူး။မနှက်ဖန်ရောက်လာ။ PPE ကပြဿနာမဟုတ်ဘူး။အဓိကက PPE တွေဘာတွေဆရာဝန်တွေတောင်းတာမတောင်းတာတွေအဲ့ဒါတွေကပြဿနာမဟုတ်ဘူး။ကျွန်တော်တို့ပြည်သူတွေကိုဒီကျဲလက်ဒေသတွေမှာကလူတွေခွဲလို့ကောင်းတယ်ကျွန်တော်တို့ဘလို့ခွဲမလဲခင်ဗျားတို့ကျွန်တော်စတဲ့အချိန်မှာပြတာကျွန်တော်တို့ကကွင်းထဲမှာသွားနေတဲ့အလုသမားတွေဗျကျမ်းမာရေးဝန်ထမ်းတွေကျွန်တော်တို့ဘာလုပ်ရမယ်ဆိုတာသိတယ်ဘလို့လုပ်နေတယ်ဆိုတာကျွန်တော်တို့သိတယ်ဘလို့အခက်ခဲတွေရှိတယ်ဆိုတာကျွန်တော်တို့သိတယ်ကျွန်တော်ထပ်ပြောပါရစေကျွန်တော်တို့ကွင်းထဲမှာအလုပ်လုပ်နေတဲ့သူတွေကျွန်တော်တို့သိတယ်နောက်တစ်ချက်ကဒီနယူးယောက်ကဆေးရုံအုပ်ကြီးလုပ်နေတဲ့ဟိုကုဆတ်ယောဂကုဆရာဝေမာကြီးကဖင်လန်နိုင်ငံသူသူကကျွန်တော်တို့တွေကိုအမြဲတမ်းဝေမျှပေးနေတယ်ဗမာနိုင်ငံသားဆရာဝန်တွေကိုမေးကြည့်သူတို့တွေအလုပ်လုပ်နေရတာအဲ့ဒီဖင်လန်နိုင်ငံသားဆရာဝေမာကြီးရဲ့လက်အောက်မှာအလုပ်လုပ်နေရတယ်လို့ဖြစ်နေတယ်ငါတို့ဟာကြီးပဲတိတ်တိတယ်မလုံနဲ့ငါတို့ဟာကြီးပဲတိတ်တက်တယ်မလုံနဲ့ကဘာပေါ်မှာဗမာတွေထက်တော်တဲ့လူတွေအများကြီးရှိတယ်အဲ့ဒါကိုခင်ဗျားတို့လက်ခံပြီး slip knock ဟုတ်ပါတယ် slip knock ကျွန်တော်ထပ်ပြောတာနော်အကိုတို့အမတို့ကျွန်တော်တို့နိုင်ငံတကာမှာရှိနေတဲ့ဗမာပညာရှင်တွေကဗမာပြည်ပေါ်မှာတအားစည်တနာရှိကြတယ်ကျွန်တော်စော်ကားတာမဟုတ်ဘူးနိုင်ငံတကာမှာရှိနေတဲ့ဗမာနိုင်ငံသားတွေဟာဗမာပြည်ကိုချစ်ကြတယ်။နိုင်ငံတကာမှာအလုပ်လုပ်နေတဲ့ကျမ်းမာရေးဝန်ထမ်းတွေဟာဗမာပြည်ကိုစိုးရိမ်ကြတယ်။သို့တော့ငါတို့ဗမာတွေကြီးပဲတော်တယ်မထင်နဲ့နိုင်ငံတကာမှာတော်တဲ့သူတွေကအများကြီးပဲ။အမေရိကဆိုတာကလည်းတော်တဲ့ကောင်တွေကိုကြီးပဲရွေးခေါ်ထားတဲ့နိုင်ငံများ။ဟောသိအောင်ပြောတာငါတို့တွေမှာအတော်ဆုံးဆိုပြီးတော့မထင်နဲ့ငါတို့တွေမှအတော်ဆုံးဆိုပြီးတော့မထင်နဲ့အမေရိကဆိုတဲ့နိုင်ငံကတော်တဲ့လူတွေကြီးပဲရွေးခေါ်ထားတာလူဦးရေတန်း90မှာ9ယောက်တော်တယ်ဆိုရင်အိန္ဒိယလိုလူဦးရေတန်းထောင်ချီတဲ့ရှိတဲ့ရှိမှာသူတို့ကမှလည်းတော်တဲ့လူတွေအများကြီးရှိတယ်ငါတို့ဗမာတွေထက်ဒီကောင်တွေလည်းနည်းနည်းတော်ပါလားဆိုတာခေါင်းထဲမှာထည့်ထားငါတို့ဗမာတွေထက်ဩဒီကောင်တွေလည်းနည်းနည်းလေးတော့တော်တာပဲအဲ့ဒီလောက်ကလေးပဲခေါင်းထဲမှာထည့်ထားကျွန်တော်အထင်သေးလို့ပြောတာမဟုတ်ဘူး။အော်ကဘာကြီးမှကွာငါတို့ဗမာတွေတဲ့နည်းနည်းလေးတော်တဲ့လူလည်းရှိသေးတာပဲ။ငါတို့တွေလည်းသူတို့တဲ့တော်တဲ့နေရာတွေတော်တာပေါ့။သူတို့တွေလည်းတော်တဲ့နေရာတွေတော်တာပေါ့။အဲ့လိုနည်းနည်းမြတ်မြတ်တတ်တာ50 50လောက်တွေး။အခုကမဟုတ်ဘူး။တည်င်းဌာနတွေကလည်းငါတို့ဗမာတွေကြီးပဲတော်တယ်။ငါတို့မတော်ပါဘူးကွာငါတကယ်ညံ့ပါတယ်။ငါတကယ်ညံ့လို့ငါသူနာပြုဖြစ်တာပေါ့။ငါတော်လို့ရှိရင်ငါလည်းဆရာကြီးတွေဖြစ်နေမှာပေါ့။ငါတို့ဗမာတွေထဲမှာလည်းညံ့တဲ့လူတွေတွေရှိသေးပါတယ်။အဲ့ဒီလောက်ကလေးတွေးကျွန်တော်ပြောတာခဏလေးငါတို့ဗမာတွေထဲမှာလဲညံ့တဲ့လူတွေတွေတော့နည်းနည်းရှိသေးပါတယ်အဲ့ဒီလောက်ကလေးပဲတွေးငါတို့ဗမာတွေထဲမှာလဲနည်းနည်းလေးတော့ညံ့တဲ့လူရှိသေးပါတယ်ခင်ဗျားတို့စဉ်းစားနေတဲ့ပုံတွေအကုန်လုံးက
ဘလို့လဲဆိုတာကျွန်တော်စဉ်းစားလို့မရဘူးအကိုရဲ့ဥဆိုးပိုင်ပေါ့နော်ဥဆိုးပိုင်ဥေပေါ့ဥကျွန်တော်တို့နိုင်ငံမှာကိုဗစ် -19 မပြောက်ဘူးဆိုရင်ထိုင်းရကျွန်တော်တို့ကိုအဝင်ခံမလားကျွန်တော်တို့ကိုထိုင်းရအဝင်မခံဘူးဆိုရင်ထိုင်းနိုင်ငံကအလုပ်လုပ်ပြီးပြန်လာတယ်ဗမာအလုပ်သမား၄-၅သိန်းရှိတယ်အဲ့ဒီ၄-၅သိန်းကထိုင်းနိုင်ငံမှာအလုပ်တော့မလုပ်ရဘူးဗမာပြည်ထဲမှာအဲ့ဒီ၄-၅လုံးကို၄-၅သိန်းကိုအလုပ်ပေးနိုင်လားကျွန်တော်မေးကြည့်တာထိုင်းနိုင်ငံကနေအခုဗမာပြည်ထဲကိုပြောင်းဝင်လာတဲ့လူ9000လောက်ရှိတယ်ထားဗမာပြည်မှာအခုလိုမျိုးကိုဗစ်တွေဖြစ်နေတယ်အဲ့ဒီ9000ကိုထိုင်းနိုင်ငံကပြန်လက်ခံအောင်မလားကျွန်တော်တို့တွေကယောက်ျားဖြစ်နေတယ်အကိုတို့အမတို့ကိုကျွန်တော်ပြောပြမယ်ကျွန်တော်တို့ဗမာတွေကယောက်ျားဖြစ်နေတယ်ယောက်တဲ့နေရာမှာမဟုတ်တာလို့တော့အများအန်းကြားဒါကြောင့်မလို့ကျွန်တော်တို့ဗမာတွေကယောက်ျားမလေးရှားမှလည်းဗမာတွေကယောက်ျားတကယ်ကိုယောက်ျားကြကြရရယောက်ျားဘာဖြစ်လို့လဲသိလားမလေးရှားတွေငြိမ်းနေတဲ့အချိန်မှာဗမာတွေကတကြံကနေအဲ့တော့ဘာကြားရလဲယောက်တဲ့နေရာမှာကြားရတယ်အရိုက်ပါခံရတယ်ဒဏ်ငွေပါဆောင်ရတယ်ကျွန်တော်တို့ဗမာတွေကယောက်တဲ့နေရာမှာကြားရတယ်ယောက်ျားစင်ကာပူကိုယောက်တယ်ကိုန်တရွေထွေးရင်လည်းဘသူတွေလဲဗမာတွေပဲယောက်တဲ့နေရာမှာကြားတယ်ကြားတော့ဘာဖြစ်လဲယောက်ျားငါတို့ပမာရီလောက်ယောက်ျားပမာရီကယောက်ျားတွေပမာတွေကယောက်ျားတွေပမာတွေကယောက်တဲ့နေရာမှာအမြဲတမ်းကြားရတယ်မဟုတ်တာတွေလုံလုံအကြီးလို့ယောက်ရင်ကြားပြီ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 ယောက်ျားတွေများတဲ့နိုင်ငံခင်ဗျားတို့အစိုးရကသိပ်ပြီးတော့ပေါ့ပေါ့ဆဆတအားလုပ်တယ်ကျွန်တော်တို့ပြောနေတာအဲ့ဒီနိုင်ငံတကာအကောင်တွေကိုခေါ်ခိုင်းခြင်းနေတာနိုင်ငံတကာအကောင်တွေကိုခေါ်စေခြင်းနေတာအကူအညီတောင်းစေခြင်းနေဆိုတာခင်ဗျားတို့အတွက်တော့မဟုတ်ဘူးတနိုင်ငံလုံးအတွက်အဲ့ဒီကောင်တွေကဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေပေါ့ဗျာ WHO အကောင်တကောင်းကလာတယ်အစိုးရကိုဗစ် -19 ကိုလုံနေတာတွေရေးလည်းလည်းမိုက်တယ်အာငါတို့နိုင်ငံမှာမရှိတော့ဘူးအဲ့ဒီလူရဲ့လက်မှတ်ကလေးပါရင်ကျွန်တော်တို့နိုင်ငံသားတွေကနိုင်ငံတကာကိုလွတ်လွတ်လပ်လပ်သွားလို့ရတယ်ယောက်ျားသိမ့်မလှုပ်ချင်နဲ့မင်းရောနာမည်ဘယ်လိုခေါ်ရမလဲ TDUSDDခင်ဗျားတို့ဒီဒီချာချာစဉ်းစားကျွန်တော်တို့ဗမာနိုင်ငံသားတန်းကျော်ကနိုင်ငံတကာမှာထွက်အလုပ်လုပ်နေတာဗမာနိုင်ငံသားတန်းကျော်ကနိုင်ငံတကာမှာထွက်ပြီးတော့အလုပ်လုပ်နေတာတယောက်ကိုဒေါ်လာ100ပဲသဘောထားတစ်လောက်ကိုတန်း100အနည်းဆုံးဗမာပြည်ကိုပြန်ရောက်နေတာအဲ့ဒီရောက်နေတဲ့တန်းတရာနဲ့သူတို့မိသားစုတွေကိုသူတို့လဲပတ်နေတာခင်ဗျားတို့အစိုးရအဲ့ဒါကိုမစင်စားဘူးဥပမာတစ်ခုကိုကျွန်တော်ပြောမယ်မွန်ပြည်နယ်မှာအခုပြန်ရောက်နေတဲ့အလုပ်သမားတွေရှိတယ်သူတို့ပြန်လို့မရဘူးအဲ့ဒီလိုပြန်လို့မရရင်မွန်ပြည်နယ်မှာဘသူကလာကြွေးထားမှလဲဘသူကလာပေးထားမှလဲသူတို့မိခိုးနေတဲ့မိသားစုကြီးဒါကြောင့်မလို့ကျွန်တော်ပြောတာထိုင်းနိုင်ငံကတဆလို့ရင်ကျွန်တော်တို့ကဆယ်ဆလို့ပါမလေးရှားက9ဆလို့ရင်ကျွန်တော်တို့ကအဆ9000လောက်လောက်ရတယ်အဲ့ဒါကိုပြောနေတာခင်ဗျားတို့စိုးရိမ်လုံအကြီးလို့ပြောတာခင်ဗျားတို့ကိုဗစ်အလုံးမှာဗမာပြည်မှာပြဿနာတွေအကြီးအကျယ်ရှိတယ်ခင်ဗျားတို့ဒေါအောင်ဆန်းစုကြည်ကိုချစ်တယ်မလားအကုန်ပျက်စီးသွားလိမ့်မယ်ယောက်ျားတွေများတဲ့ဆိုပြီးတော့တိတ်ပြီးတော့ဂုံယူမနေနဲ့ငါတို့ကယောက်ျားတွေကွာငါတို့ကယောက်ျားတွေကွာဆိုပြီးဂုံယူမနေနဲ့ရောက်တဲ့နေရာမှာကြားရတယ်ကိုန်တရွေထွေးတယ်အာဟိုဟာလှုပ်တယ်ဒီဟာလှုပ်တယ်မကောင်းတဲ့နေရာမှာအများအားကြားနေရတယ်ယောက်ျားတွေများတဲ့ဆိုပြီးတိတ်ပြီးဂုံယူမနေနဲ့ကိုနိုင်ငံကိုဝင်းမင်း
ဝင်းမင်းမွားမွားမွားအကိုမင်းသူရဝင်းအော်ဆီလီယာခင်းနေအမဦးတင်ဝင်း6အဦးအောင်လာတန်းခင်ဗျားတို့ကျွန်တော်ပြောမယ်အာထိုင်းနိုင်ငံဗမာပြည်မှာကိုဗစ်ဖြစ်နေထိုင်းနိုင်ငံဝန်ကြီးချုပ်ကဟေးဗမာပြည်မှာမင်းအောင်လိုင်ကွာဗမာပြည်မှာဒေါ်အောင်ဆန်းစုကြည်ကွာငါတို့ရှိလာခဲ့ဘယ်ကောင်းမှမခေါ်ဘူး14ရက်နေ21ရက်နေခင်ဗျအလုတ်သမောင်း21ရက်ထားမယ်ဘယ်အလုတ်ရှိရဟဲ့ညီသားရေလာတော့ဦးလေးတို့ရှိမှအလုတ်လာလို့21ရက်တင်ကျွေးထားမယ်ဘယ်အလုတ်ရှိဟမ်းမှတင်ကျွေးမထားဘူးအခုကခဏကနေပူစာမလုံနဲ့မီးပို့ပြီးတော့ခုံချနေပူစာလုံတာနဲသေးတယ်မီးပုံကြီးအကြီးကြီးဖို့မီးပုံကြီးအကြီးကြီးဖို့ဖို့ပြီးသွားလို့ရှိရင်တကလုံးချွတ်ဓာတ်စီပါလောင်းပြီးတော့ခုံချအဲ့ဒါဆိုပျောက်တယ်လာပြီးနေပူစာပါလုံခိုင်းနေသေးတယ်နေပူစာမလုံနဲ့ကျွန်တော်ပြောမယ်နေပူစာမလုံနဲ့ဒီလိုမျိုးပိုးသက်ဈေးရှိတယ်မလားအဲ့ဒီပိုးသက်ဈေးကိုကျွန်တော်ပြမယ်တော်ပါကြီးဘုဒ္ဓဆေးကိုရအောင်တော်ပါပြည့်လာဘုဒ္ဓဆေးညာပြောတာမဟုတ်ဘူးတော်ပါကြီးတော်ပါတဲ့လာအစ္စာတနာခင်ဗျားတို့လုတ်ပြရတဲ့အိမ်မှာမီးလောင်ဖို့ရှိတယ်။ခင်ဗျားတို့ပြောပြရတာနဲ့မီးလောင်ဖို့ရှိတယ်။ပိုးသက်ဆင်းကိုတကူလုံးတကူလုံးလောင်းချလောင်းချပြီးမီးရှို့လိုက်။အဲ့ဒါဆိုကိုဗစ်ပြောက်တယ်။ခင်ဗျားတို့ပြောမယ်နော်အဲ့မှာပိုးသက်ဆင်းကိုတကူလုံးလောင်းချလိုက်ပြီးသွားလို့ရှိရင်မီးကျစ်ချစ်လိုက်။အဲ့ဒါဆိုပျောက်သွားအောင်။မဟုတ်ကောင်ကတွေရှောက်ပြောနေတာ။အေးရိုးရီမောဇလန်းရီယာအော်ကြာကျွန်တော်ပေါ့ပေါ့ချာချာလောက်တော့မဟုတ်ဘူးပိုင်သူတကယ်ပြောတာအဲ့မှာပိုးသက်စေတကူလုံးလောင်းပြီးတော့အဲ့မှာမိချင်းနဲ့ရှို့လိုက်ကိုဗစ်တည်းမဟုတ်ဘူးအကုန်သေးတယ်ဒါခင်ဗျားတို့ကိုကျွန်တော်ခင်ဗျားတို့တွေပြောပြတာဒီဟာတွေသုံးနေတာအဲ့ဒါကြောင့်မလို့ခလေးတွေနဲ့လဲဝေဝေထားဖို့လိုတယ်အကုန်လုံးမီးတွေပါလောင်းကုန်မယ်အကုန်လုံးမီးတွေပါလောင်းကုန်မယ်ခင်ဗျားတို့ပိုးသက်စေပိုးသက်စေဆိုပြီးသွားမလုံနဲ့ကျွန်တော်ပြောမယ်နေပူလုံးလို့လည်းမရဘူးနေပူလုံးမဲ့အစားအသမားဗီတာမင် D အဲ့ဒါဆိုကျွန်တော်တို့ဒီဗီတာမင် D ဓပလေးလုံးတောက်လိုက်တော့မှာပေါ့ဗျာအဲ့တော့ဗျာဘာပဲပြောပြောဘာပဲပြောပြောဆိုင်လုံးမင်းတို့လုံးငါတိတယ်ငါတိတယ်မင်းလုံးပြဆိုင်လုံးမင်းငါလာမြောက်ပေးမနေနဲ့အဲ့တော့ခင်ဗျားတို့ဟိုပြောချင်တာခင်ဗျားတို့ပြောချင်တာသေးသေးချာချာစဉ်းစားပါငါတို့နိုင်ငံကအစားအသောက်မှနိုင်ငံတကာကိုမိခိုးရတာမဟုတ်ဘူးဗမာပြည်သည်အစားအသောက်မှနိုင်ငံတကာကိုမိခိုးရတာမဟုတ်ဘူးအလုတ်အကိုက်အခွင့်အရေးတွေအတွက်လည်းနိုင်ငံတကာကိုမိခိုးနေရတယ်နိုင်ငံတကာကိုမိခိုးနေရတယ်ငါတို့ရှိမှရှိနေတဲ့စက်ယုံအလုတ်ယုံကလူတွေတောင်အလုတ်ပြုတ်မယ်နိုင်ငံတကာကိုလည်းသွားလို့မရဘူးဒီကအလုတ်ပြုတ်တဲ့လူတွေကလည်းနိုင်ငံတကာသွားလို့မရရင်ဗမာပြည်ထဲမှာအခက်အခဲအကျက်တဲတွေအကြီးကြီးဖြစ်လာလိမ့်မယ်အဲ့ဒီလောက်ခင်ဗျားတို့တွေးတိုင်းတော်ပါပြီဗျာဒီနေ့ကတော့ကျွန်တော်လည်းပျော်တယ်ခင်ဗျားတို့လည်းပျော်တယ်အဲ့တော့ခင်ဗျားတို့ကိုကျွန်တော်ပြောပါမယ်ဒေါ်အောင်ဆန်းစုကြည်ကနေပူခံခိုင်းတယ်မလားခင်ဗျားတို့ကိုကျွန်တော်ပြောတယ်ဒီပိုးသက်ဆေးကိုခဏလေးသေချာပိတ်ရသေးတယ်ဒီပိုးသက်ဆေးကိုဒပလင်းလုံးလောင်းချလိုက်ဘလောက်ချိန်မလဲဆိုတော့ဒါက100မီလီလီတာပဲရှိတယ်100မီလီလီတာလောက်ကိုခေါင်းကနေပြီးတော့လောင်းချလိုက်နည်းနည်းစူသွားအောင်ဒီလိုလိုပါလိုက်ရလိုက်ပြီးသွားလို့ရှိရင်တမဒီမီးနဲ့တခါတည်းရှို့လိုက်တော့အဲ့ဒါတခါတည်းပျောက်သွားအောင်အရှင်ဘုရားဥတင်ပါတယ်ဘုရား
အားလုံးပဲအေးရေရရှာကိစ္စအသေးချာမသိသေးဘူးအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျားတို့ကျွန်တော်တို့ထပ်တွေ့ကြသေးတာပေါ့အရှင်ဖရာကျေးဇူးတင်ပါတယ်ရင်ခွေလာရိုက်တယ်အရှင်ဖရာဦးတင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအများကြီးတင်ပါတယ်မနက်ဖတ်ကြပါမယ်ပြန်တွေ့တော့မယ်ဗျာအလုပ်တဲကနေအားရင်တော့ပြောပါမယ်ကျေးဇူးများတင်ပါ